ဂျိုပါလီ06တင်းအဆင့်ပထမကြော့ပွဲစဉ်တွေကိုရှင်ပြန်ကစားခဲ့ရာအာဆင်နယ်နဲ့အက်ဒက်လတီကို9-2ရေရရှိခဲ့ပြီးဒေါမွန်အသင်းကတော့အင်သွင်းမှရှုံးွဲတွေ့ခဲ့ပါဗျ။ အာဆင်နယ်အသင်းဟာဂက်ဆူတိုကိုင်တွယ်ပြီးတဲ့နောက်ရာလက်ပိုင်းတွေကောင်းလာတဲ့အေစီမီလန်အသင်းကိုအဝေးကွင်းမှာ၂ -0 ပြတ်အနိုင်ရရှိခဲ့တဲ့အတွက်နောက်တစ်ဆင့်တက်ဖို့အခြေအနေကောင်းသွားပါရဲ့။2018အတွင်းမှာရှုံးမွဲတွေဆက်နေတဲ့အာဆင်နယ်အသင်းဟာအခုပွဲစဉ်မှာကစားသမားအပြောင်းလဲတွေထိရှိခဲ့ပေမယ့်အိုဘာမီရန်မပါဝင်နိုင်တဲ့တိုက်စစ်မှာဝဲလ်ဘက်ကိုပွဲထွက်ကစားစေခဲ့ပါရဲ့။ ပွဲစားပိုင်းမှာအရှင် AC Milan အသင်းဖြိကစားနိုင်ခဲ့ပေမဲ့ဂိုးမရခဲ့ပဲပွဲချိန်၅9မိနစ်မှာတော့ Arsenal အသင်းကွင်းလယ်လူမိခီတာရန်ကအိုဇေးရဲ့ဖန်တီးမှုကနေအဖွင့်ကိုသွင်းယူနိုင်ခဲ့ပါဗါဒအဖွင့်ကိုပေးလိုက်ရတဲ့အတွက် AC Milan အသင်းတိုက်စင်ဖြုတ်ကစားခင်ပေမဲ့ Arsenal အသင်းကပဲအပိုင်အခွင့်အရေးတွေထပ်မံရရှိခဲ့ပြီးပထမပိုင်းနိုင်ခြင်းအချိန်ပေါ်မှာအိုဇေးရဲ့ဖန်တီးမှုကနေရန်ဆေးကဂိုးသမားကိုလိန်ခေါက်ပြီးဒုတိယဂိုးသွင်းယူနိုင်ခဲ့ပါဗါဒ ဒုတိယပိုင်းမှာတော့ AC Milan အသင်းခြေပါဂိုး၄ရဖို့တိုက်စစ်ဖွင့်ကစားခင်ပေမဲ့ Arsenal အသင်းကအနိုင်ရလတ်ကိုထိန်းသွ óa နိုင်ခဲ့ပါရယ်။ဘိုးဆွေးဖို့ခြေပန်းဆားနေတဲ့ Atletico Madrid အသင်းကလည်းအင်ကွင်မှာ Locomotive Moscow အသင်းကို၃ဂိုးပြတ်အနိုင်ကစားနိုင်ခဲ့ပါရယ်။ Atletico Madrid အသင်းအတွက်အနိုင်ဂိုးတွေကို Sao Rodriguez, Diego Costa နဲ့ Koki တို့ကသင်းယူပေးကြတာဖြစ်ပါတယ်။ Domon အသင်းကတော့ Selbat အသင်းကိုအင်ကွင်မှရှုံးနေခဲ့ပါတယ်။ Selbat အသင်းရဲ့ကွင်းလယ်လူ Berisha က၂ goal ဆက်တိုက်သင်းယူနိုင်ခဲ့ပြီးမှ Domon တိုက်စစ်မှူး Shura ကခြေပေါကိုတကိုးပြတ်သွင်းနိုင်နေတာပါ။အင်ကွင်မှရှုံးနေတဲ့ Domon အတွေ့နောက်တစ်ဆင့်တက်ဖို့ခက်ခဲသွားခဲ့ပြီးဒုတိယကြော့အဝေးကွင်းမှာ Selbat ကို goal ပြတ်အနိုင်ကစားဖို့လိုအပ်သွားပြီးဖြစ်ပါတယ်။